စင်တလာက1930ခုနှစ်ဝန်းကျင်နေမဝင်အင်ပါယာရဲ့အရှိန်အဝါလွှမ်းမိုးနေတဲ့မြန်မာနိုင်ငံမကွေးမြို့ရဲ့အရှိတ်မိုင်20ခန့်အကွာမှာတည်ရှိနေကြတဲ့အညာကြီးလက်တောရွာတွေကတပြေရင်ရွာအဲ့ဒီရွာမှာရဲကြော်ရွာကြောင်းပြောမဆုံးနိုင်တဲ့ဂံမေယျပြည့်စံတစ်ခုရှိခဲ့ပေါ်တယ်အန်အော်ထိတ်လန့်ဝေရလို့ပြောရင်လည်းအမှားနိုင်မှုတန်ဝေကယူဝေရလို့ပြောရင်လည်းမှန်နေဟဲ့မိခင်စားတွေ့လားပုံမလေးဘာလဲမိနော်ဘာကိုတွေ့လို့လဲဟဲ့ပုံမလေးကိုစိတ်တူးကတမောက်ညီနွားပြကြီးကလည်းချီချီရံကောကိုပါတဲ့ရံဘက်ကိုသွားနေပြီနောက်မှပြတော့တော့တော့မောင်းလိုက်ဦးဒီညီစိတ်တူးကြီးကပါဆက်ချက်ဘက်ကိုလမ်းငယ်မယ်မခင်စားကကံပောင်းပေါ်မှာရှိတဲ့တနောင်းဝင်ရေးကိုဝင်ထားပြီးတော့မိနှောင်းပြန်လာကိုထိုင်ဆောင်နေတယ်။တထဲမှာလည်းကင်ထားတဲ့လေဘောင်နဲ့ယာကင်းနေစီကိုဥတီသွားနေတဲ့စိတ်တွေကိုပေါ်ပြီးတော့ပြက်ကတ်ချောင်းတန်းနေရတယ်။အညာကြီးတဲ့ဒေတာရဲ့တပောင်းတွေကစူးစူးရေးရေးပုံနေတယ်။ဒီပဝန်းကျင်ကြောင့်ကိုတည်ထားခဲ့သူကဖြစ်ခင်တော့ရေးတွေဝိုင်းနေပြီလို့ထင်မှတ်မှတည်ကြတယ်။ဘလို့ဖြစ်ပါစေ။တနောင်းဝင်ရဲ့အရေးကကျွတ်ကျတဲ့တာရှိမယ်ပြည်ပေမဲ့တခြားတပ်ပင်ရေးကပို့ပြီးတော့အိမ်နာတယ်ဒါကတော့အမှန်ပဲကံမောင်ရဲ့အောက်ကတပ်ဖားလုပ်ငန်းဝေးတဲ့နေရာမှာတင်ញိုင်ကိုတစ်ခုရှိတယ်တပြေရင်ရွာရဲ့တင်ញိုင်ကိုဖြစ်ပြီးမခင်ဆန်နဲ့မနောင်တို့ကငယ်တငယ်ချင်းတွေဖြစ်ကြရုံမကပဲနဲ့နွားအကြောင်းပတ်စိတ်ကြောင်းပတ်တွေလည်းဖြစ်ပြီးအတူတူတူလာနေလာကြသူတွေအဲ့ဒီခေအဲ့ဒီခါကတောရွာတွေမှာစားတဲ့ကြောင်းမရှိဘူးရွာဦးဖုန်းကြောင့်ပါပဲဒေသရှင်သာကိုတင်ယူကြပြီးတဲ့နောက်လုပ်ငန်းခွင်ဘက်ကိုဥတည်ရတယ်။တရွာမှာတရားဆိုတဲ့လောက်သာမြို့ကျောင်းကိုတတ်နိုင်လို့ရှိတယ်။အဲ့လိုရှိခဲ့ရင်လေလောကရက်ကျောင်းသားကြီးလောကရက်ကျောင်းသူကြီးတို့မိုးကြီးရတော့အထင်ကြီးလေးစားခြင်းကိုခံရတယ်။အဲ့လိုပြောပြီးမကြခင်မှာမနောင်ကနှင်းနဲ့တဝန်းဝင်နဲ့ထနောင်းမကြီးကိုရောက်လာကမခင်ဆန်ဒီမှာရှင်တွဲထားလိုက်ပြီးတော့အမောပြေတယ်။မခင်ဆက်ကပြတ်သွားတဲ့စကားစားကိုစက်တယ်။ကဲပြောစမ်းမအောင်ညီဖေကိုတွားတာလေ။ဟိုမလေးမမြင်ဘူးလား။အရင်လားတွေကတည်သွားတဲ့လူရွာကကိုသားဘူကြီးရဲ့မိဘမှာထောင်ထားတာ။ဟိုဒါအဆန်းလို့လို့လေမသားပြင်းတစ်ချက်ပဲ။ဘသူကလက်ကမြင်းဆော်ပြီးတော့ထောင်သွားတယ်မသိဘူး။အဲ့လိုအစင်းတည်ရင်မိဘမမဘသူလာပြီးတော့လုတော့ပါလေအဲ့ဒီကမနှောင်းကရှက်သွေးဖြတ်နေမျက်နှာနဲ့ဘသူဖြစ်ရမှာလဲကိုစံကြီးလေငါတို့ဒီစကြဘက်ကိုနွားကြောင်လာမယ်ဆိုတာသိလို့ဒုမယောက်ခင်အဲ့ဒါကြီးကိုရာလုတော့တာနေမှာဟဲ့မိနောင်အဲ့ဒါကြီးကိုထောင်ဆိုင်ထားတာနဲ့ဒုလာတာနဲ့မဆိုင်လို့လဲဒါနဲ့နေသားမအောင်နေမျက်နှာကရောဘာဖြစ်နေရလဲနေကလဲဟာအနာကိုတွားကြည့်လိုက်ပါလားသိလိမ့်မယ်မက်ခင်ဆက်ကစိတ်မလဲမြန်လက်တွေ့ဆန်းသူဘလို့တရေတစီဘုံမှာလဲလုံးဝမကြောက်ဘူးချက်ချင်းဆိုသလိုပဲအဲ့ဒီမြေပုံပေါ်မှာစိုက်ထားတဲ့ပညာစီကိုရောက်သွားတယ်အဲ့ခါတုတ်တန့်စီကိုအာတုပလာပို့ပြီးတိုင်းလူသေးထဲတဲ့ခေါင်းတလားတွေကိုရွာကိုပြန်ယူလိမ့်မယ်ရှိဘူးအဲ့ဒီနေရာမှာပဲပြင်းနေကိုထားပြီးတော့ကြံ့ခဲ့တယ်အဲ့လိုတော့ပြင်မဲ့လူတက်ခင်ရတဲ့တေးတဲ့အစင်းတွေမျိုးဆိုရင်တော့အခုလိုပြုလို့လေးရှိတယ်။နာမကျန်ဖြစ်လို့တေးတဲ့သူတွေကိုတော့ခေါင်းတလားပေါ်ပါမြင်မြို့ကြတယ်။အဲ့ဒီကိုတာဘူးကတေးရွာကမင်းကလေးကိုကြိုးကြော်စောကားမိရကနေအစားပြုပြီးတော့အသက်ခင်ရခြင်းဖြစ်တယ်။ဒါကြောင့်ရွာကမင်းကလေးတွေကကိုတာဘူးကိုမနှိမ့်မြို့ကြဘူး။မခင်ဆက်ကမြေပုံပေါ်မှာစိုက်ထားတဲ့ပညာကိုကြည့်ရစာရန်ရေးထားတာကိုတွေ့ရတယ်။ရေးထားတဲ့စာကမိနှောင်းကိုချစ်တဲ့စံငင်းလိုရေးထားတာစာဖတ်ပြီးတဲ့နောက်မခင်ဆန်လည်းထနှောင်းကုန်းမရေကိုပြလာတယ်မနှောင်းကိုကိတ်ခတ်ပြီးတော့မိနှောင်းနေနှိုးတွေရည်စားဖြစ်နေကြပြီလားဘလောက်တောင်ကြပြီလဲအရင်တပတ်ဥပုံနီကမှစခင်တာပါဟဲ့အဲ့လူကြီးကတော်တော်ကိုကဲတယ်ငါကတော့သူ့ကိုအဖြစ်မပေးရသေးဘူးကဲအဲ့ဒါကအရင်မကြည့်ဘူးအဲ့ဒီမိသူတွေကပိုနေရာကများယူလာပြီးတော့
ရေးထားတာလားမသိဘူးနော်အဲ့ဒီခါမန်းနောင်ကသူ့ရဲ့လက်နှစ်ဖက်ကိုရင်ဘက်ပေါ်ကိုဖိပြီးတော့ဟေးဟုတ်ပါရဲ့တော့နင်းနီးနန်းနားဆိုလို့အဲ့ဒါပဲရှိတာဒါနဲ့ဘာကူမှမရေးကောင်းဘူးလို့လူသိသူမတွေပြောတာကြားဘူးတယ်အဲ့ဒီကိုစန်းကြီးကတော့ခတ်ထုတ်တာပဲမှန်ပါတယ်တပင်းရွာဦးကြောင့်ကိုတော်ရက်ကိုရင်ကြီးတို့ပါခက်တရောက်နေတော့ပြန်လုံတော်မူသွားတာကြောင့်မိတကြိုခဲ့ရတယ်အဲ့ဒီညမှာလဲဒီတညာငုံနဲ့တခေါက်လာဝေးတဲ့တောင်ကုန်းတစ်ခုပေါ်မှာဖြစ်ပြီးတော့ခေါင်းကြီးရဲ့အမိဖြစ်စီအဖေဖြစ်စီတိတ်ဆုံးနေရင်လဲအဲ့ဒီညမှာပဲမိတကြိုလေးရှိတယ်မီးတကြိုလေးရှိတဲ့နေရာကမီးတွေကိတ်ကိုလွယ်လေးတစ်ခုယူပြီးတော့ရေးထားတာနေမှာပဲလို့နှစ်ယောက်သာယူဆကြတယ်။မခင်ဆက်ကဟဲ့မင်းနော်ညီလူကလှုပ်ချင်တာပဲတည်တယ်။လှုပ်တင်တာမတင်တာဆိုတာမစင်းစားနိုင်တာအောင်ဖြစ်နေတယ်ဆိုရင်တော့ငါတော့ညီအတွက်ရင်လင်းမိတယ်။ဒါကတော့မီးခင်ဆက်ရဲ့သူ့ငါးကိုချစ်လို့နေမှာပါ။မနှောင်းရဲ့ပုံစံကမစုပ်ခင်ကလေးကညှို့ချင်နေုံရတယ်။မခင်ဆက်ကသူချစ်တဲ့တငယ်ချင်းနဲ့အတိုက်ခံတော့စကားမပြောလို့ဘူး။ဒါကြောင့်စကားလမ်းကြောင်းဖွင့်လိုက်တယ်။ညီပြောတဲ့အတိုင်းဖြစ်ပါစေ။ငါတို့ဒီနေ့ညနေဆော့ဆော့ပြင်ရအောင်။နွားရီရောစိတ်တွေရောဖိုက်ပြနေကြပြီ။ဒီကောင်းနေ။ဒီနေ့ဆော့ဆော့ပြင်ကြမယ်။အဲ့ဒီချိန်ကလူပြိုအပြိုတွေကတရွာတည်းဖြစ်ခဲ့ပြီးမဲ့အိမ်တော်မပြုတ်မီကာလာတိရီးစားတွေဖြစ်ကြပြီးမဲ့မောင်နှမတွေလိုသာနေထိုင်တဲ့အစင်သာရှိခဲ့တယ်။မခင်ဆက်မနောင်းမကွမ်းပြူစားတဲ့အပြုတ်တိုက်နဲ့ကိုညီခွေကိုစံကြီးကိုတမောင်စားတဲ့လူပြုတ်တိုက်ကလည်းတအုပ်နဲ့တူခင်မိန်ကြသူတွေဖြစ်တယ်ရော်တလေးရစီကန်းရှိစွာလဲနေထိုင်ကြတယ်အဲ့ဒီကကပြင်းရောမှာချစ်သူရည်သားတွေဖြစ်ကိုရောက်ရှိသွားကြသူတွေကမခင်ဆက်နဲ့ကိုညီခွေမနောင်းနဲ့ကိုစံကြီးတို့ဖြစ်တယ်ဒါပေမဲ့အများကြီးမိသိရှိတာကမခင်ဆက်နဲ့ကိုကြီးခွေးတို့သာပြစ်ပြီးတော့မန်နှောင်းနဲ့ကိုစံကြီးတို့ကိုဘသူမှမသိဘူးသူတို့ကလည်းအနေတိုင်းကြက်လိပြီးတော့တိတူဆိုလို့မက်ခင်ဆက်တယောက်ထဲသာရှိခဲ့တယ်လူကြီးကလည်းရင့်ရော်ဥစားပြုတ်နေပြီမိုးဦးတော်ကြတော့မယ်မိုးဦးနောက်ကြတာအခုနေမြောမှာကစုံလာကဇေယျနဲ့မလိုက်အောင်ရှင်ဖုံပြင်းတော်နဲ့ပူပြင်းလေးရှိတယ်အဲ့လိုချင်းမျိုးမှာပတ်ဝန်းကျင်တစ်ခွင်လုံးမှရှိတဲ့မြင်ကွင်းအားလုံးစိမ့်ဆိုတဲ့အရာတွေပြင်မဲ့နေပြီးတော့ရွှေချောက်တွေနွားစိတ်တို့စတာတွေအတွက်စကြရှားပါးခြင်းလို့ပြောရမယ်။မယုံမို့တည်မြက်သားမွေးဆိုတဲ့အတိုင်းရှိလာကြရင်တော့စကြတွေစတင်ဖွံ့ဖြိုးလာလိမ့်မယ်။ဒီလိုရာသီမျိုးဆိုရင်တော့နွားစိတ်တို့တွေထိန်းချောင်းနေရတဲ့လူတွေကတော့ရွာနဲ့အလှမ်းဝေးတဲ့နေရာတွေထိသွားကြတယ်။မခင်ဆက်ကသူ့ရဲ့နွားနဲ့စိတ်တွေကိုခြံထဲကမထုတ်ခင်မှာရွာလေးကမနှောင်းတော့အိမ်ကိုသွားရတယ်။ဒီနေ့တော့အုံရှိပိန်ကွင်းထိနွားသွားကြောင်းမို့လဲအပေါ်ညှိတယ်။တခါတည်းမှာသူတို့နှစ်ယောက်ပေါင်းပြီးတော့နွားကြောင်းသွားတတ်ကြတယ်။နွားကြောင်းကိုစကြချင်းငယ်ရင်သာတနည်းအားစီသွားလိမ့်ရှိတယ်။မိခင်ဆက်ညီနွားတွေလုခဲ့ပြီးတော့ရွာလေးကမနှောင်းတန်ကိုကြားပြီးတော့မခင်ဆက်လည်းခြံနကားကိုခွင်ပြီးတော့အေးဟိလုခဲ့ပြီးသူတို့ရဲ့ပင်တိုင်းလုကနွားကြောင်းချင်းဖြစ်ပြီးစိတ်နဲ့တို့တွေကိုလည်းတွဲခေါ်ရတယ်။အညာတော်ရွာသူတွေရဲ့လုပ်ငန်းတွေကပေါင်းထိုးမြတ်တဲ့နန်းနှုတ်၊နန်းခါ၊မိဘကောက်ပေါင်းနံတဲ့စတဲ့အလုပ်တွေဖြစ်တယ်။အုံရှိပေကွင်းကိုကြောက်အောင်နိုင်ဝခန့်နွားတွေကိုမောင်းသွားတယ်။စကြက်ကိုရောက်တဲ့အခါနွားတွေနဲ့စိတ်တွေကိုလှုပ်ထားလိုက်ကြပြီးတော့အရေးကောင်းတဲ့မကြည့်မရောမှသူတို့နှစ်ယောက်နားနေတယ်။ပါလာတဲ့ထညာခဲတို့ကထညာခဲတို့ချုပ်ကိုအမောပြေစားကြတယ်။ပြီးတော့ဘူးတိကြောင်ရေဦးတွေကရေကိုအနှဲငယ်စီတောက်လိုက်ကြတယ်။ပြီးတဲ့နောက်မခင်ဆက်ကမိနာနင်းကိုဆန်ကြီးကိုအဖြေပေးလိုက်ပြီမဟုတ်လား။ဒီတစ်ခါတော့မနှောင်းမြင်တာသိမကောင်းခေါင်းကငုံထားတယ်။အင်းပြေးလိုက်ပြီ။နင်းမြင်တာကဦးအောင်အောင်နဲ့ဘာဖြစ်နေရတာလဲ။နင်းတို့ကအခုမှဖြစ်ခါစားရှိသေးတာ။ငါကလွယ်လို့ဘသူမှတည်သေးတာမဟုတ်တာ။ဘာဖြစ်လို့နင်းမျက်နှာပြက်နေရတာလဲ။ငါကပြောစမ်း။ငါကမပြောရင်တော့နင်းဘသူ့ကိုပြောစရာရှိတယ်။မက်ခင်ဆန်စကားဆုံးတာနဲ့မန်နှောင်းကရှုံးဝက်ချပြီးတော့ငိုတယ်။အိတ်ဆမ်းမှာမိနှောင်းရဲ့ငါတို့ကငေးပေါင်းကြည့်ပါလေ။ညီပတ်ကငါအ
အမြဲတမ်းရှိနေမှာငါဘာကူညီရမလဲပြောလေနင်းပြောမှငါသိမှာကိုစံငိမ့်ကညီလို့ကိုညီခွေလို့တိတိတက်နှံမဟုတ်ဘူးလေပြီးတော့နင်းတဲ့ပင်ကံပေါက်ရွာဘက်ကိုငါကြောင်သွားတယ်အဲ့ဒီကလေငါကတုတ်တံကုန်းဘက်ကိုသွားတာအဲ့ဒီကကိုစံငိမ့်ငါနာကိုလိုက်လာတယ်ဟဲ့နင်းကအဖြေပေးပြီးသားလေဘာလို့နောက်ကနေလိုက်လာရတာလဲမနှောင်းကခေါင်းမှာပတ်ထားတဲ့တပတ်အနှွမ်းကိုဖျောက်ပြီးတော့မျက်ရည်တွေကိုတုတ်တယ်အငူရက်ပြီးတော့ခဏစဉ်းစားတယ်ပြီးတဲ့နောက်ငါလည်းအဲ့လိုပြောတာပဲသူကငါ့ကိုချစ်တဲ့ကြောင့်တက်တည်ပြကြရှိလို့ငါနောက်ကိုလိုက်လာတာလို့ပြောတယ်ဒါကြောင့်ငါလည်းသိချင်တာတယ်ဟမ်ညီတို့ဟာကလည်းစမ်းမယ်ဘာကိုတက်တည်ပြတာလဲမကြောက်ဘူးတော့ငါလည်းသိချင်တာနဲ့သူခေါ်တဲ့နေရာကိုရေရေတနေလိုက်သွားတယ်။ဘာမှလည်းစိုးရိမ်စင်မဖြစ်မိဘူးလေ။ထုံးစံမှမရှိတာ။တင်ញိုင်ကုန်ပေနာကယိုးတဲ့ကိုခေါ်သွားတာ။ယိုးတဲ့ကိုရောက်တော့သူကပြောတယ်။ငါနှင်းကိုဘလောက်ထိချစ်တယ်ဆိုတာတက်တည်ပြမယ်တဲ့။တကယ်လို့သာနှင်းကငါ့ကိုမချစ်ဘူးဆိုရင်ငါကဟောဒီပေနာကြီးကိုအိမ်မှာတသက်လုံးတိတ်ပြီးတော့နင်းကိုလွမ်းနေမှလို့ပြောပြီးတော့နဘူးချုံနေမှာဖွက်ထားတဲ့ခိုးနှီးကပြည်နာကြီးကိုထုတ်ကြတယ်။အဲ့ဒါနဲ့မှလည်းသူ့ကိုတနာသွားတယ်။ယုံလေယုံနိုင်မိတယ်။နောက်ပြီးတော့ဘာမနှောင်းစကားအလိုလိုရက်သွားပြန်တာကြောင့်မခင်ဆက်ကနောက်ပြီးတော့ဘာဆက်ဖြစ်လဲပြောစမ်းမမိနော်။သူကအေးငါ့ကိုအတူယူမှာပါလို့ပြောပြီးတော့မနှောင်းစကားရက်သွားပြန်တယ်။မခင်ဆက်တယောက်တဘောပေါလိုက်ပြီမိနှောင်ရဲ့ညီမတို့လက်ခံနေတို့ရမှာဒီလိုကိစ္စမျိုးတွေဘယ်တော့မှမရှိခဲ့ဘူးလေညီကနေပေါင်းမခင်စားငါဆက်ပြောမယ်သူကအဲ့လိုပြောပြီးတော့ချက်ချင်းတစ္ဆာဆိုတယ်တစ္ဆာဆိုတာကဖျားတပြီတော့မိနှောင်ပေါ်မှာတည်တူရှိမှာကွာတစ္ဆာထားပြီးချစ်ပါမယ်လို့ပြောပြီးတော့သူ့လက်ညှိုးထိပ်ကိုတောင်းလိုက်ခိုက်တယ်သူတွေကလည်းငေါတော့ပန်းထွက်လာတယ်အဲ့ဒီသူတွေနဲ့အဲ့ဒီပညာချက်ပြီးပြီပေါ်မှာတစ္ဆာဆိုတဲ့စာကိုရေးကြတယ်။ငါလည်းအဲ့ဒီပညာပေါ်မှာရေးထားတဲ့စာကိုစကြည့်နေငါလည်းသူ့ကိုပေါ်ပြီးယုံသွားတယ်။ကဲပါ ਈ သူ့ဘက်ကအဲ့လောက်ဖြစ်နေရဆိုရင်တော့ညီတော်တို့သူ့ဘက်ကစဉ်းစားပြီးသားနေမှာပါ။မကင်ဆာပြောတကားကြောင့်မနှောင်းအတက်သွားတယ်။သူကထပ်ပြောရတယ်။ဒီနေ့တစောင်းမလာကြရင်နှမ်းရောက်လို့ပြီးငါ့ကိုတောင်းရန်ယူမယ်တဲ့စိတ်ချဖို့ကြောင့်မလဲထက်ခါထက်ခါပြောတယ်။ဒီကြားထဲမှာတကယ်လို့များအဝါကဟိုရင်းပြလိုက်ရင်ဘယ်နဲ့လုပ်မလဲအဲ့ဒါကိုလည်းငါပြောတာပေါ့ဟဲ့သူကပြောပါလေအရေးပေါ်လာရင်တော့နှမ်းကြိုပေးငွေယူပြီးချက်ချင်းပြည့်အောင်စီစဉ်မယ်လို့ပြောတယ်ဒီလိုဆိုရင်လည်းတိတ်တော်စိုးရိမ်နေရမှရှိဘူးညီတို့ကိစ္စကအစကတည်းကငါမပြောနိုင်ခင်ဘူးထုံးမရှိစမ်းမရှိနဲ့ငါလည်းဒီညီကိုမလို့ပြောရတာပါဘယ်သူမှတော့မသိပါစေနဲ့တော့ဤပါဘသူမှမသိเสียရဘူးစိတ်ချအဲ့ဒီကတငယ်ချင်းများမိုးချုပ်ခံနေမှာရွာကနွားတွေပြန်သွင်းသွားကြတယ်။ဘွားရင်းသုံးနာကြမှာတယောက်နဲ့တူတာအကြောင်းဆက်ရှိတဲ့တာယသမီးကိစ္စတွေလူကြီးမိပါချင်းကြီးတိုင်မင်းနှိမ့်တော့လည်းရှိတယ်။ဒါတော့ဘွားကျွတာနဲ့ထိမ်းများမင်္ဂလာလက်ထပ်ပေါ်တွေပေါ်ထွက်လာကြတယ်။ဒီနေ့ဘွားရင်းကလာမှာတပင်းရွာကကိုစံကြီးသူ့ရဲ့မိမတွေကကုန်းကြီးရွာကမင်းကြီးတယောက်နဲ့စည်းစက်ထားမယ်လို့တတင်းထွက်ပေါ်လာတယ်။ကုန်းကြီးရွာနဲ့တပင်းရွာကတိတ်ငွေဘူးပြီးတော့ကုန်းကြီးရွာကကတ္တရာလမ်းမကြီးရဲ့တောင်ဘက်မှာရှိပြီးတစ်ဖက်လုံးကန်းကွာမှာတည်ရှိတယ်။တပင်းရွာကတော့ကတ္တရာလမ်းမကြီးရဲ့မြောက်ဘက်တမန်တသာကမှာတည်ရှိတာကြောင့်ရွာနေကြည့်နေလို့ဆိုနိုင်တယ်။ဒီတရင်ထွက်ပေါ်လာတာကြောင့်မခင်စလဲမနှောင်းအတွက်စိတ်ကူရပြီမိုးရင်းကလာလေးဖြစ်တဲ့အတွက်ရွာနေဝင်ချင်မှာနွားတွေကြောက်နေပြီဒါကြောင့်ငရေသူတွေကိုနွားကြောင်စီပြီးတော့အရွယ်ရောက်ကြတဲ့ပေကတောင်တရိုးတဘာဝရလုပ်ငန်းဝင်ဝင်ရတယ်မခင်စနဲ့မနှောင်းတို့ကလည်းကိုစီကောင်ကအလုပ်ခွင်ဝင်နေကြတာကြောင့်မတွေ့ပြရတာအတော့ကိုကြပြီဒီနေ့ကတော်ရွာတွေရဲ့အစဉ်လာရဗလီနဆာပါတာရမယ်
နတ်ပွဲရှိတဲ့နေ့ဖြစ်တယ်။ဝါဝင်ချိန်မှာဖြစ်ဝါထွက်ချိန်မှာဖြစ်စေနတ်ပွဲကျင်းပလို့ရှိပြီးဒါကြောင့်လဲတရွာလုံးအလုံးနားကြပြီးတဲ့နောက်နတ်ပွဲအတွက်လဲပြင်ဆင်နေကြတယ်။မကင်ဆက်ကအိမ်ကပြုလုပ်ထားတဲ့မုံတွေကိုအူအူပြားယူပြီးတော့ရွာအကြောင်းကိုတောက်ရောက်ပြီးလုပ်ရတယ်။ရွာအကြောင်းကပြန်လာမှရွာဝင်တကားနားမှာရှိတဲ့တမန်ဝင်အောက်မှာခဒထိုင်နေအမှန်ကတော့ချစ်တဲ့ငယ်ချင်းမိနောက်အတွက်အတွေ့ပေါင်းစုံနဲ့ပူပန်နေမိချင်းဖြစ်တယ်။မိနောက်အတွက်ဘလို့အကူအညီပေးရမလဲဆိုတာစဉ်းစားခံဖွင့်နေမိတယ်။အဲ့ချိန်မှာပဲရွာရှိပါထန်းတော်စီကမြေအိုးလေးကိုရှေ့နောက်ထမ်းပြီးတော့ကိုကြီးခွေးလာတာကိုမြင်ရတယ်။မကင်ဆန်နီကိုကိုကြီးခွေးရောက်လာတဲ့အခါကိုကြီးခွေးဒီနေ့ရှိမှလဲ၅လုံးနောက်မှလဲ6လုံးမှလားမြေအိုးလေးဒီလောက်တော့အများကြီးပါလုံးမှလဲကိုကြီးခွေးကတမာဝင်အောက်မှာမြေအိုးလေးကိုခနာချပြီးတော့တဘိုးကိုပါဖြုတ်တယ်။ဒီဟာဒီနေ့တို့ရွာကတကြီးအိမ်ကိုရောက်နေတယ်အစိုးရကြီးတပ်ဖို့တကြီးကမှားထားတာအဲဒါကြောင့်တကြီးကိုတောက်ပို့ရမှာ။ဩတိပီတိပီဟုတ်ပါတော့အဲ့ဒီအစိုးရကြီးလေးမင်းညက်နေကရွာလေးလမ်းမှာမိုးပြီးလမ်းလျှောက်လာတာလမ်းလုံးပြေးပဲကျုပ်ကတော့ဝန်တိုက်တော့မလို့မင်းကိုရှောင်ပြေးခဲ့ရတယ်။ဒိုးရွာကိုလာဖို့လေအစိုးရကြီးထဲမှာအဲ့ဒီကလာကြီးကတော်တော်ကိုတောက်နိုင်တာပဲ။ငါဆိုရင်ထမ်းမင်သုံးမင်ထွက်တဲ့ထိုင်ရင်ပြုတ်တာပဲ။ပြေပြေဆဆုံကိုကြီးခွေးကမက္ကင်ဆန်ဒီမှာထားပြီးတော့ခဏအနားယူတယ်။သူ့လောက်ကထန်းတက်တက်လုံနဲ့ရွာစော်လုတ်ဖြစ်ပြီးသူတို့ပြောတဲ့အစိုးရကြီးဆိုသူကနေချင်းလက်အောက်ခံအိန္ဒိယတက်ကပလိတ်တူရွာကိုအခွန်ကိစ္စနဲ့ရောက်လာလေရှိတယ်။အဲဒီခေတ်ကကအညာကြီးလက်ဒီမှာအခုလိုကာကီအောင်ဘောင်းမျိုးရောဝေးပြီးတော့လာကြတဲ့ပလိတ်တွေကိုရွာသူရွာသားတွေကအစိုးရလို့ခေါ်လေရှိတယ်။ကိုကြီးခွေးကခဏအမောပြေပြေတော့ဟဲ့မိခင်ဆာနင်းတငယ်ချင်းမိနှောင်တယောက်အခုတလောမမြင်ပါလားအိမ်တွင်ပုံများလုံနေလားမသိဘူးမသိပါဘူးတော့ဘာတွေလုံနေလဲဆိုတာကဲကိုကြီးခွေတော့အဲ့ဓာတွေတကြီးရင်တော့ပို့ရမှာဆိုရင်တော့မိနှောင်တို့ဝင်ပြီးတော့ရုပ်ခေဆံပါနင်းနေကြရင်နတ်ပွဲလာရင်ကြောင်းမြောင်းဘက်ကမကြီးပင်တမ်းမှာစောင့်နေမယ်လို့ပြောပြင်တော့ကျုပ်တငယ်ချင်းနဲ့မတွေ့တော့တော်တော်ကြာသွားပြီအေးပါအေးပါငါဝင်ပြီးပြောလိုက်မယ်ကဲငါတော့အောင်မယ်ကိုကြီးခွေးကတဘိုးနဲ့မြေအိုးလေးကိုရှူကထမ်းလိုက်ပြီးတော့ရွာဘက်ကိုဝင်သွားတယ်မကင်ဆက်ကတော့လေးတို့တဲ့တပည့်တစ်ချက်ကိုချလိုက်နေတယ်ညနေချိန်မှာတော့မကင်တော်နဲ့အီစီစကားပြောချင်ရဖို့အတွက်မိမိလောက်ဆရာရှိတာတွေကိုမြင်မြန်ပြောင်းလုပ်တယ်အဲနောက်ကြောင်းမြောင်မှရှိတဲ့မကြီးပင်နန်းကိုထွက်လာတယ်မိခင်တော်ရောက်နေတာကိုအတန်ဝေးတဲ့နေရာကနေလမ်းမြရတယ်။မခင်ဆက်လေမိနှောင်ထိုင်နေတဲ့မကြီးပင်အောက်ကိုဝင်ထားပြီးတော့မိနှောင်မတွေ့တာကြာလို့လားမသိဘူးနော်။နင်းပိန်သွားသလိုပဲ။မိနှောင်မျက်နှာကမတုံမလို့ဒိဋ္ဌိအဆက်နဲ့မိခင်ဆက်နင်းဟိုတရင်ကိုကြားပြီးပြီလား။အေးကြားပြီးပြီ။စိတ်ပူတာနဲ့နီးနဲ့တွေ့အောင်လို့ကိုကြီးခွေးပုံမှားလိုက်တာ။ညီကိုစင်းနဲ့တခါတော့တွေ့ပေါ်လာငါတုံးနဲ့တွေ့ပြီးပြီသူပြောတာကတော့မိဘတွေစီမနာကိုမလုံနေနေမှလုံဆန်းလို့မရဘူးဆိုတာပြီးတော့လုံဆန်းဖို့ကိုသူစဉ်းစားနေတယ်အခုချက်ချင်းတော့ခေါင်းတွေပူထုတ်ပြီးတော့စဉ်းစားလို့မရသေးဘူးလို့ပြောတယ်ငါလည်းခုတလောခေါင်းတွေမိုးရတာနဲ့တခါတလေအံ့ရတာနဲ့ငါထင်တော့ခိုးဥစားများဖြစ်နေပြီလားမပြောတတ်တော့ဘူးအခုငါမလုပ်ရမလဲအရန်ကိုနှုတ်တက်ရှိတဲ့မခင်ဆက်တယောက်မလှုပ်တော့ဘူးနှစ်ယောက်သားအတန်ကြအောင်နေတက်နေကြတယ်ခဏကြာတော့မခင်တော်ကငါအခုဆိုရင်လေအလုံးမလုံနိုင်ပဲဖြစ်နေတယ်ညဘက်မှာခိုးတွေဥတဲ့တန်ကိုကြားပြီဆိုရင်ရင်ကောင်းထဲမှာအောင်းအောင်လာပြီးတော့တုံတုံနဲ့တတော်ကြအောင်ခန်းစားရတယ်ပြီးတော့မဟိုက်တယ်အဲ့လိုခါမျိုးမဖြစ်ခဲ့ဘူးလေညောင်မင်းသားရွာကဘိန်းတော်ဆရာကြီးဥဖြူပြောတာကတော့နှလုံးရောကဆိုတာပဲကိုကြီးစားကတမျိုးအခုယောဂါကတမျိုးနဲ့ငါတော့သိနေတာပဲအေးမိနှောင်းကလည်းယောဂါကကုလို့ရပါတယ်ဟာခိုးကိစ္စတော့လည်းဘိုးမနေနဲ့ငါကိုစံကြီးနဲ့တွေ့ပြီးတော့ဖြည့်ရှင်းပေးမယ်ဟုတ်လားစိတ်ချပြီနေမိခင်ဆက်ရဲ့နင်းတယောက်ပဲငါဘဝကိုနားလေစာနာပေးနေတာဘာမှမပူနဲ့တကယ်ချင်း
ိုးစံရင်းကိုတွေ့အောင်ရှာပြီးငါရှင်းပြမယ်။မနှောင်းကမျက်ရည်တွေဝေပြီးတော့မက်ကင်ဆန်မျက်နှာကိုအတော်ကြောင်ဆက်ကြည့်တယ်။ငယ်တဲ့ငယ်ချင်းတွေဖြစ်ကြပြီမယ်။ဒီလောက်ထိကြောင်တစ်ခါမှစိတ်မကြည့်ခဲ့ဘူး။အဲနောက်ရင်ကောင်းတဲ့နေအေးပါမက်ကင်ဆန်ရဲ့တငယ်ချင်းထုံးစံတက်ပို့ပြီးတော့တငယ်ချင်းရဲ့လို့ထက်စင်ပြောတာကြောင့်မက်ကင်ဆန်ပို့ပြီးတော့စစ်ထိခိုက်သွားတယ်။နှစ်ပွဲချင်းပါဖို့လူတွေရောက်ရှိလာမှာမလို့သူတို့နဲ့အောင်လူချင်းခွန်လိုက်တယ်။အဲဒီကမက်ကင်ဆန်ကည9နာရီခန့်မှာကျွာရဲ့အရှိမကိုအရေးဆုံးပြီးသွားတယ်။အခုလိုအချိန်မျိုးမှာကိုညီခွေထန်းတော်ကထိုင်းရီတော်ပြီးတော့ပြန်လာနေကြဖြစ်တာကြောင့်ကိုစံချင်းကိုစောင့်မဖြစ်တယ်။လက်ထက်မှာလည်းဂရောင်းတော်ကန်ရှိတဲ့ဝင်းတို့တချောင်းကိုကန်ဆောင်ထားတယ်။စကားပြောအဆင်မပြေခဲ့ရင်မှတ်လောက်တာလောက်လက်ဆွမ်းပြမယ်လို့လည်းစိတ်ထဲမှာကြုံဝင်ထားတယ်။မက်ကင်ဆန်လက်မြန်ပုံကတော့တပီရွာလုံးကတိပီတာတိတ်မကြခင်မှာကိုစံကြီးတယောက်ရိုင်းတိရံတဲ့နဲ့တိုင်းကွက်နေမိပြန်လာတယ်။မက်ကင်ဆန်လေးကိုရောက်မှာတော့ကိုစံကြီးမာကြောတဲ့တန်းတိုင်းထားတဲ့တုံးနဲ့မက်ကင်ဆက်ကိုမြင်လိုက်ရတဲ့အခါဟာလန့်လိုက်တာဟာမိခင်ဆက်ပါလားတောက်ထားတာတွေတော့ဘယောက်ကောင်မှမသိရဘူး။နင်ညီခွေးထန်းလေးကိုတောင်းမလို့လားဒီမှာစကားကိုစီးကဲနဲ့ပြောကျို့တို့ကစီးနေကန်နဲ့ကလေးနဲ့နေတဲ့လူတွေတုတ်လို့ကြီးများအောင်းမိနေလားကျောက်ကအခုတော့ကိုစောင့်နေတာမိန်းနှောင်းကိစ္စအတွက်ရှင်းနေလို့ဟာအထင်မလွဲပါနဲ့မိကင်ဆက်ငောင်းမိပါတွေကစီစဉ်ပြီးမဲ့ငါကတော့မိန်းနှောင်းကလွဲပြီးတော့ဘသူကမှမယူနိုင်ဘူးစိတ်ချဒါကြောင့်မနဲ့ပြန်ကြရင်ငါဒီရွာကနေထွက်သွားမှာညီခွေးကိုလည်းငါထွက်သွားမယ်လို့ပြောခဲ့ပြီးနေမေးကြည့်ပါဟာနေတိအောင်ငါပြောခဲ့မယ်ရှင်းတဲ့ကြောင့်နောက်ကရှားတို့ရောက်တော့ပြီးတော့ရှောင်းနေမှာမိဘတွေစီစဉ်ထားတဲ့ကိစ္စတွေပြက်လောက်ပြီလို့တင်ရမှာငါပြန်လာမှာအဲ့ဒါကိုမင်းနှောင်းတိအောင်ပြောပြအောင်ပြောပြီးမိခင်ဆက်ငါတော်တော့မယ်မိခင်ဆက်ဘာမှပြန်မပြောမိဘူးအားစိတ်ထိန်ထားတယ်လို့ဖြစ်သွားတယ်သူကြိုက်ထားတဲ့ဝင်းတို့ချင်းကြောင့်လေပြေတိုးတော့တာပဲလားဒါမှမဟုတ်တကယ်စီရင်မှန်မယ်လားမခွဲခြားတတ်ဘူးကိုညီခိုးနဲ့တွေ့ရတဲ့ခါမှာမကြည့်အောင်မယ်လို့စိတ်ထဲမှာမှတ်ထားလိုက်တယ်။ကိုချန်ရင်းရွာလေးကိုရောက်ပြီဆိုမှမက်ကင်ဆန်လည်းရွာဘက်ကိုပြန်လာတယ်။ချစ်တဲ့ငယ်ချင်းမိန်းနှောင်တို့ကတော့ဝမ်းသာရမလို့ဝမ်းနေရမလို့နောက်တစ်နေ့မနက်ပိုင်းမှာတော့ကိုချန်ရင်းထပ်သွားတဲ့ကြောင့်ရွာထဲမှာသတင်းပြန်နေတယ်။ဒီသတင်းကိုတော့မက်ကင်ဆန်သဘောချမိတယ်။ဒီလရာသီမျိုးကတောရွာလေးမှာအရေးကြီးတဲ့နှမ်းခါကြိမ်။ဒီဘလုံးအလူလျှော်ရတဲ့နေ့ရက်တွေလို့ဆိုရမယ်။နန်းဆိုင်သူတို့ရဲ့ဘွားကမလွယ်ဘူး။နန်းခါတင်ရောက်ပြီဆိုရင်တဏီကုံတဏီကံမနှားရဘူး။ဒီနေ့မက်ခင်ဆက်တရနန်းခါတော့ရမယ်။ရာကင်းကရွာနဲ့အလံဝေးပြီးတော့နှိုင်းဆန်နန်းကညားတယ်။ည9နာရီလောက်မှသာအိမ်ပြန်ရောက်တယ်။ပင်ပန်းတဲ့ထံကြောင့်ထမင်းစားလို့ပြီးတော့ဦးရီတော်နားတို့ဖြစ်သွားတယ်။အိမ်ရောက်ချင်းမှာပဲထမင်းစပွဲကုံထားပြီးတော့မိအုပ်ဆောင်ကိုဖုန်းတယ်။အမေဘာချက်ထားလဲ။ကစီတီနဲ့ချက်မောင်းရွှေ့ချက်ထားတဲ့မိန်းကလေးစာနေတဲ့မက်ကင်ဆက်ဖို့အပြေမရခင်ကလေးကထမင်းတလဝင်ပြီးနေပြီအမေရဲ့လေတံကခါတိုင်းနဲ့မတူယော်ဒီယော်ရဲ့ဖြစ်နေတယ်အမေမင်းမကောင်းဘူးလားကောင်းပါတယ်မိန်းကလေးရဲ့အမေဘာမှမဖြစ်ဘူးမက်ကင်ဆက်စိတ်ထဲမှာစနိုးစနောင်ဖြစ်သွားတယ်ထမင်းလုပ်ကိုဝါနေကနေဘလုံးမထွေးနဲ့အမေသမီးကိုပြောစရာတခုရှိတယ်ထင်တယ်။ပြောတာရှိရင်ပြောတာပြော။အင်းလေသမီးထမင်းစားနေလို့အမေမပြောလို့နေလို့မရပဲ။အခုသမီးကနေမှာတော့ပြောမယ်။ဒီမှာသမီး။သမီးတဲ့ငယ်ချင်းမိန်းနှောင်းတယောက်တော့ဒီနေ့နေဝင်ခြင်းနောက်ကပဲဆုံးသွားရှာပြီ။ရှင်။မဆက်တဲ့ကသမီးတို့ရေးထွက်ကြကုန်လေ။မက်ကင်ဆက်ကထမင်းကိုစမစားတော့ဝင်နေရွာလာပိုင်းကိုအပြေးလာသွားတယ်။ခေါင်းထဲမှာလည်းအတွေးပေါင်းစုံဝင်နေပြီ။မနေ့ပိုင်းကမှကိုစံကြီးရွာကထွက်သွားတယ်။နေဝင်ချိန်ကျတော့မိနှောင်းကလူလောကကနေထွက်ခွာသွားပြန်တယ်။တွေ့ခွင့်မရလိုက်ဘူး။ဒီလောက်တော့မြင်မယ်လို့လည်းနည်းနည်းမှမတွေ့မိဘူး။ရင်းနှီးမှလည်းဝန်တို့ဝန်ဘိုးတွေကတက်တက်တော့တက်တက်လုံးပုပ္ပပပနေလာခဲ့တဲ့မက်ကင်ဆက်တို့က
မနှောင်းကဝမ်းနဲ့ယုံကလွဲပြီးတော့သူ့ဘာမှမပြောလိုက်ရတဲ့ဝန်တာကိုလည်းရှင်ပွက်စရာရှာမတွေ့တောကတွေပါဝောင်းရတယ်မိနှောင်းတို့အိမ်မှာလူတွေများနေတာကြောင့်အလောင်းနှောင်းရအောင်အတော်ကြိုးစားရတယ်စေးစရာကြီးပြောကြကြရနှလုံးချက်သွားတဲ့အတွက်တေသွားတယ်လို့သိရတယ်အလောင်းကိုအခေါင်းသွင်းပြီးတော့အိမ်မှာတုံ့ပြန်ထားတယ်ဆွေမျိုးစုံအောင်ဆောင်ပြီးတော့တုံ့ပြန်မြောင်းနေမှာပဲကိစ္စကိုဆောင်ရမယ်ဆိုတာသိရတယ်မိနှောင်းလောင်းကိုကြာကြာမကြည့်ရတာကြောင့်မျက်ရည်တုပ်ပြီးပြန်လာတယ်ချစ်တဲ့ငယ်ချင်းကိုဝမ်းသာစရာစကားတောင်မပြောလိုက်ရဘူးအာကိုတွေးမိတိုင်းမကြည်မနှက်ဖြစ်မိတယ်ညာအိယာဝင်တဲ့ချိန်မှလည်းတော်တော်နဲ့အိမ်မပြောမိနှောင်းတို့ရဲ့အဖြစ်မှန်ကိုသူတယောက်ကလွှဲပြီးတော့ဘသူမှလည်းမသိဘူးနောက်ဆုံးမှတော့မြန်လုံးနဲ့တည်ခြင်းတရားကိုသာထက်ခါထက်ခါအပြစ်တည်ရင်နဲ့တက်ကြီးကောင်းချချင်းကျတော့လည်းထပ်ပေါ်လာမှသာနေပြောသွားတယ်မနှောင်းဆုံးပြီးနေ့ရက်ချမှာကိုစနေရွာကိုပြန်လာတယ်ဘလို့ပြပုံတရင်ကြရဲဆိုတာမသိရဘူးရောင်းရင်ရောက်ချင်မှာပဲအလောင်းပြေထားတဲ့ခေါင်းတလားမလားမှာတနိုင်လောက်ထိထားပြီးတော့သူ့အိမ်ကိုပြန်သွားတယ်ငိုချင်ပေမဲ့ငိုလို့မရဘူးရွာသူရွာသားချင်းချင်းဆိုရင်တဘောတော့ကအမှုရပြရတယ်သူ့ရင်ထဲမှာအမှန်တကယ်ရှိတဲ့ခံစားချက်တွေကိုတော့ကြိတ်မိတ်မျိုးသိပြီးတော့ဟောင်းွေထားတယ်။အိမ်ပြန်ရောက်တာနဲ့ကိုကြီးကိုထန်းတော့ကိုသွားပြီးတော့ထိုင်မင်ကြရေးနှမြူကန်းကုန်းနဲ့ထိဆက်လိုက်တောက်တယ်။ကိုကြီးကိုတားတာကိုတော့လက်မခံဘူး။ကိုကြီးကိုနဲ့စကားအနှဲငယ်ပြောကြပြီးတဲ့နောက်လမ်းကိုအလန်လန်လျှောက်ပြီးတော့ယူဝဘက်ကိုပြန်လာတယ်။မျိုးဝင်လူလူစည်းစားချိန်မှာတိမ်မကြီးအစင်စန်းတွေကအမခန်းအောင်အလှဆင်ပေးနေတဲ့တိလျာအလင်းရှင်ကြီးတော့ကျတော့တော့ဆိုင်နဲ့နောက်ဆက်စားပြုတ်နေပြီ။ဂျွာကိုရောင်းနိုင်ခဲ့တဲ့ထင်လို့လမ်းညွန်ကြည့်လိုက်တော့ဂျွာကိုမမြင်ရသေး။အားဆိုင်သွားတာကြောင့်အင်မန်လုံးနေပြီ။စိတ်လည်းမရှိတော့ဘူး။ဒါပေမဲ့တက်လမ်းမတိုက်နာကြောင့်ရောက်တဲ့နေရာမှာပဲအိတ်လိုက်မယ်လို့ဆုံးဖြတ်ပြီးတော့ထိုင်ချလိုက်ရ။အရှင်ကမထိုင်နိုင်မနဲ့ရှေ့ကိုမှောက်တိုးလေးချသွားတယ်။လမ်းနဘက်ကိုထောင်ပြီးတော့ကုန်းထားလိုက်တဲ့ချိန်မှာမင်းဝင်စားအလင်းရောင်ပြုတ်ပြုတ်နဲ့မြင်လိုက်ရတဲ့မိမွန်ကြောင့်အရန်ကိုထိတ်လန့်သွားတယ်။မူးနေရတော့လက်စီရောက်သွားမှမသိဘူး။သူ့ဖော်ထားခဲ့တဲ့ပင်ချက်ကြီးကဘလို့ကြောင့်သူ့ရှင်ဘက်မှာရောက်နေလဲဆိုတာစဉ်းစားမရဘူး။အမိုးပြေးသွားတာကြောင့်ဘေးဘီဝေယာကိုကြည့်လိုက်တော့ပို့ပြီးတော့ထိတ်လန့်သွားတယ်။ချွေးစိတ်တောင်ထွက်လာတယ်။ဘာကြောင့်လဲဆိုတော့သူ့ရောက်နေတဲ့နေရာကတင်ញိုင်းကုန်ဖြစ်တာကြောင့်ဒီမမကပဲသူ့လဲကြတော့တာကလည်းကိုတာဘူးရဲ့ဒီပုံပေါ်ကသူ့ကောင်းကလည်းအဖြစ်ဖြစ်ကြီးလာပြီလို့ထင်ရတယ်။စပင်းဒီကလည်းထောင်းလာတယ်။တကူလုံးလည်းစိတ်သိမ့်မှုန်းကြီးနေထားလာတယ်။ဂျင်းနုံပန်းတော်ဖြစ်တယ်။ခဏကြာမှတော့တတိလေးမင်းတော်သွားတယ်။တတိပြန်လဲရချိန်မှာသူ့ငယ်အိဆန်စက်တုံတန်လေးကြားလိုက်ရတယ်။ရင်ကောင်းထဲမှာလည်းစိုးစစ်တကြီးဖြစ်နေလို့ဇန်လေးနေတယ်အကြောင်းခေါင်းထူကိုတော့မင်းကိုစူးစမ်းနေရတယ်အမိုးပြည့်ပြီဖြစ်တာကြောင့်ရွာကိုတနက်မမတ်ပြန်လာတယ်အဲ့ရတွေကိုရောက်ပြီမဲ့ဘလို့မှအိမ်မပြောဒီခါတခါရင်ထဲကလုံကြီးကဆောင်းဆောင်းပဲထိုးတယ်ဒီလိုခံမျိုးမှာအသက်ရှူရက်သားမလာတော့ခင်ရတယ်တကောင်ချက်တွေတွန်းလာပြီအဲ့ဒီခိုင်ပါပဲအင်းရှိစူးတကားပြေမကကိုစံကြီးကိုစံကြီးမနှောင်ရဲ့ခေါ်တန်ကိုကြားလိုက်ရတာကြောင့်စူရကားစီကိုထိတ်လန့်စွာကြည့်မိတယ်။ဘာကူမှမမြင်ရဘူး။ငါတိတ္တဘုကုံထဲမှာထည့်ပြီးထွန်းလာတဲ့ရေနံစီမိခွေရဲ့မိအောင်မှမေးမှာစူရကားကိုကောင်းကောင်းမြင်ရတယ်။တောရွာတွေမှာအင်းရှိအဝင်ပါကိုပြုတ်လို့ရ။စီခတ်တွေကိုထပ်ပြီးထပ်ပြီးဝါးနဲ့ညှက်ပြီးတော့မှပြီးပြရတယ်။မှပြီးဖွင့်ရတဲ့စူရကားတွေကိုသာပြုတ်လို့ရှိတယ်။နောက်ထပ်တစ်နိုင်လောက်ကြာမှကိုဆန်ကြီးကိုဆန်ကြီးကျုပ်ဒီမှာရှိတယ်လေမနှောင်းရဲ့ကိုတန်ကိုထပ်မံကြားပြန်ကိုစံချင်းခမရတုံလုံးချောက်ချသွားတယ်ဖြူးကျဲဝိုင်းဆက်တဲ့မျက်လုံးစုံနဲ့အိမ်ဝင်ဝမှာရှိတဲ့စူရကားစီကိုသာမမိတ်မတုံစားကြည့်နေတယ်တုံလုံးတော့မလဲနိုင်တော့ဘူးမကြခင်မှာရွာဦးเจ้าကတုံးခေါက်တန်ကြားပြီးတော့မတုံမလုံးငုတ်တုတ်ထားနေတဲ့ကိုစံချင်းတို့အားတက်တာလေမကြခင်မှာအာယုံချင်းအလေးအောင်ပေါ်တော့မယ်ကိုစံကြီးကိုစံကြီးတော်မလာရင်ကြုံမလာလို့မဖြစ်တော့ဘူးနော်လာရတော့မယ်ဒီတစ်ချိန်တော့စူရကအပြင်ဘက်မှာရက်နေတဲ့မနှောင်းကိုကောင်းကောင်းမြင်လိုက်ရတယ်မ
မနောင်ရဲ့ဘက်ဘက်မှာလည်းနောက်ဘက်မှာရှိနေတဲ့အဖုံးမပါတဲ့ကောင်တလာကိုဆွထားတယ်။ကောင်တလာကြီးကလက်ကင်မှထားတဲ့ဘက်မှာမြေကြီးနဲ့ထိပြီးတော့ဘရော့တိုင်ဆွထားတယ်။ကောင်တလာကြီးရဲ့ဘေးဘက်မှာလည်းမနောင်အသက်26နှစ်လို့ရေးထားတာကိုမြင်ရတယ်။မနောင်ရဲ့ညာဘက်လက်ကတော့ရှိဘက်မှာရှိပြီးတော့သူ့လက်ထဲမှာပြင်ချက်ကြီးတန်ရတယ်။ကိုစင်ကြီးငဘူးချုံထဲမှာဖောက်ထားခဲ့တဲ့ပြင်ချက်ကြီးဖြစ်တာကိုတွေ့ရတယ်။ခဏကြာမှတော့မနောင်ကစူးတကားရဲ့အပြင်ဘက်မှာရေရင်နဲ့အိမ်ဘက်ကိုလှည့်ကညာဘက်မှာကင်ထားတဲ့ပြင်ချက်ကြီးကိုထောင်ပြတယ်။ပြင်ချက်ကြီးဘက်မှာကိုစံကြီးလက်ညှိုးကထွက်လာတဲ့သွေးနဲ့ရေးထားခဲ့တဲ့တစ္ဆာဆိုတဲ့စလုံးနှလုံးကိုအထင်သာမြင်လိုက်ရတယ်။အဲယိုပြင်ချက်ကိုထောင်ပြပြီးတဲ့နောက်မနောင်ကကိုထဲမှာပြက်ခေါင်းတလားကြီးကိုတရုတ်တိုင်ဆွဲပြီးစူးတကားကိုဖျက်ချော်ဝင်ရောက်လာတယ်။ကိုစင်ကြီးကလည်းနောက်ဖက်လေကားကနေပြင်ဆင်ပြီးတော့ဥတီယာပြေးတယ်။ဘဇက်ကလည်းလောက်ကြပါအောင်မျိုးလောက်ကြပါအောင်မင်းတော်ကျုံတော့ကိုလိုက်နေတယ်ကြကြပါအောင်မြ။ထပ်တလဲလဲအော်ဟိအကူကြီးတောင်းရင်းနဲ့ခြေဥတီယာပြေးသွားတယ်။အာယုံဆုံးခံရထွက်လာတဲ့ဦးစင်းနဲ့ကိုရင်တွေကိုရွာလေလမ်းမှာတွေ့ရတဲ့အခါအားတက်လာပြီးတော့ခြေဆုံးကကြွားလာတဲ့ဦးစင်းတိတော့ကရဲ့ခြေတော်ကိုဖတ်ပြီးတော့ဦးစင်တပြိတော့ကိုကယ်ပေါင်းဖျားတပိတော်နောက်ကိုမိနှောင်းလိုက်လာတယ်။ခေါင်းတလားကြီးကိုဆွဲပြီးတော့လိုက်နေတော့ဖျား။ဟုတ်ပါဖျား။ကိုစံကြီးကနောက်ဘက်ကိုတွန်းလုံရင်းနဲ့လက်ညှိုးထိုးပြတယ်။အရှင်တီလောကကကိုစံကြီးလက်ညှိုးထိုးပြရကိုကြည့်တယ်။ဒါပေမဲ့ဘာမှမမြင်ရဘူး။တကကြီးစိတ်ချပါ။တရဏဂုံသုံးပါးကိုသာယူဆိုပါ။တင်ပါဖျား။ကိုစံကြီးလည်းတရဏဂုံသုံးပါးကိုယူဆိုရင်ကိုစံကြီးတယောက်စူးစမ်းယူဆိုပေမဲ့ပြပြတတဖြစ်မလားမိန်းကောင်းကိုလည်းတောင်းလျှောက်မြင်တွေ့ရတယ်သူရဲ့အကြောက်လုံးနဲ့စိတ်ကိုမြင်မာစေတယ်အဲ့ဒီမှာပဲကိုရင်ငယ်နှစ်ပါးကဘူတိလောကရဲ့ရှေးဝါးတဲ့ကံကွာကိုလက်ညှိုးထိုးပြပြီးမစက်ကလည်းဦးစင်ဖျားဦးစင်ဖျားတကားကြီးပြောတာဟုတ်တယ်ဖျားဦးစင်ရှိနာလေးမှာတီသွားတဲ့ဒကမကြီးခေါင်းတလားကမြည်ရနေတယ်။လက်တစ်ဖက်မှာလည်းပြင်းများကြီးကိုကင်ထားတယ်ဖျား။ဟဲ့ကိုရင်နေနေလို့တကယ်မြင်နေရတာလား။တင်းမဖျား။အဲ့ကအရှင်တိလောကကခတာချက်တော်မူတယ်။မေတ္တာတုတ်ကိုရုတ်ဖတ်ပူဇော်တယ်။မန်တောင်ပြောက်ကွယ်သွားတာကိုကိုရင်လေးတွေမြင်လိုက်ရတယ်။ဘူတိလောကလည်းကိုဆိုင်ရင်းကိုကြောင်းကိုတောင်းနေရတဲ့မှာကြားပြီးတဲ့နောက်ဆက်လက်ပြီးတော့ဆုံးဆန်းချသွားတယ်။ရွာလေးလမ်းတစ်ချောင်းမှာရှိကြတဲ့အိမ်တွေကစွန်းလောင်းမှုစောင့်နေကြတဲ့ရွာသူရွာသားတွေလည်းအဲ့ဒီပြည်ပြည်ကိုမြင်တွေ့ရတယ်။ကံနေတဲ့တချို့ကတော့ခေါင်းတလားကြီးကိုမြေကြီးမှာတရုတ်လိုက်ဆွဲပြီးတော့ပြင်ချက်တစ်ခုကိုခိုင်ကကိုစံကြီးနောက်ကလိုက်ပါနေတဲ့မနောင်ကိုမြင်တွေ့ရတယ်။အချို့ဆိုရင်တော့မှအာယုံစွန်းအောင်မလောင်ရတော့ဘဲအိမ်ငယ်ကိုပြေးဝင်ကုန်တယ်။ရွာလေးလမ်းတစ်ချောင်းမှာလည်းရေုပ်တွေဖြစ်သွားတယ်။ကိုစံကြီးကိုအိမ်ဆောင်နဲ့ဝိုင်းဆောင်နဲ့ရွာဆောင်တဲ့လူလေးမကင်နိုင်။နောက်ဆုံးမှာတော့ဥတီလောကရဲ့မိမှစကားရရွာအောင်ကိုပဲပြေးရတယ်။ကျောင်းဝိုင်းတွင်းကိုရောက်တဲ့အခါလုံချုံပြီးထင်းနဲ့နောက်ကိုလှည့်ကြည့်တယ်။မနောင်ကကျောင်းဝမ်းမှာရက်ပြီးတော့ပြင်ချက်ကိုထောင်ပြတယ်။အဲနောက်ကိုစံကြီးနောက်ကိုအပြေးရွာဆက်လိုက်တယ်။ကြံရမသိဖြစ်တဲ့ကိုစံကြီးကကျောင်းပေါ်ထိတက်ပြေးတယ်။ဖျားကမ်းမှာရှိတဲ့ဖျားပလင်ကိုကန်တွေပြီးတော့ပုံနေတယ်။အချိန်မှာကျောင်းမှာကျောင်းနိုင်ခုံကြီးဦးအိမ်သာမရှိဘူး။တုံးပိုင်ကဝေးတဲ့အင်ဂျင်တော်ကိုပထမ်းပူဇော်ဝဲကြောက်သွားတယ်။ပြီးတော့ကိုစံကြီးကခေါင်းပြူပြီးကြည့်တယ်။မန်တော်ကခေါင်းတလားဆွဲပြီးလိုက်လာတော့မယ်။ကျောင်းကြီးပေါ်မှာလည်းသူ့လက်ထဲမှာရှိတဲ့ပြင်ချက်ကိုထောင်ပြတော့ကျောင်းထဲကိုဝင်ဝင်ရသွားပြန်တယ်။ကိုစံကြီးတို့ကကဲသူမရှိတယ်လို့ပြေးစရာလည်းမရှိတော့ဘူး။ကျောင်းနောက်ဘက်စင်မီမမတပိတ်တွေကိုစေးကြောက်နေတဲ့ကပ္ပယာကြီးဦးဆန်တွေကဖះကန်းကစူညံတဲ့ဓာမလင်ကိုကြားလာကြောင်းဟိတ်ဘသူတွေလဲ။ကျောင်းပေါ်မှာစူညံလုပ်နေတာ။အဲ့ဒီတန်ကြောင်မန်းနှောင်းလိုက်နေရကနေခဏရက်သွားတယ်။ကျောင်းမှာလူရှိကြောင်သိသွားတဲ့ကိုစန်ကြီးကပလင်ကိုပတ်ပြေးနေရကနေဦးဆန်တွေကြီးကတပိတ်စေးစင်မီကိုအရှင်ပြင်းစွာပြေးသွားတယ်။ဘာကြီးဆန်တွေကျွန်တော်ကိုမကန်နိုင်တော့ဘူးလားဗျာ။ကဲပါအောင်မြကျွန်တော်တော့ကိုမိခင်တော်တောက်လျှောက်လိုက်နေ။ကိုစံကြီးကသွေးဥသွေးတံနဲ့ဘာဆန်တွေကိုပြဖတ်တယ်။ဘာဆန်တွေကမြ
ငါ့ကိုဖိနှိပ်ရင်လက်ချသွားတယ်။လက်ထောက်ထားပြီးတော့ကိုစန်းကြီးနောက်ကကပ်လိုက်လာတဲ့မနှောင်းပုံမှန်ကိုဘာဆန်တွေမြင်လိုက်ရတဲ့အခါလက်ပြာလွတ်မတက်လန့်သွားတယ်။ဟဲ့ဟဲ့မိနောင်အလိုလေးလေးခေါင်းတလားကြီးနဲ့ဆွဲလို့ပါလား။နင့်လက်ထဲကဘာကြီးလဲ။ဘလို့ဖြစ်ကြတာလဲ။ဟုတ်ကောဟုတ်ကြသေးရဲ့လား။ကပ်ပြရကြီးဦးဆန်တွေကကြံကြံဖြစ်ရပြီ။မနှောင်းကဘာဆန်တွေကိုပြင်ချက်ကိုထောင်ပြတယ်။ဦးဆန်တွေကအထီးထိန်ငုံငုံနဲ့တစ္ဆာဆိုပါလားဟဲ့ဆန်ကြီးနင်ကရောယူပေးလားကိုဆန်ကြီးကတွေးယူတူရန်ကပ္ပရာကြီးနဲ့ကြောင်စီပြီးဖြစ်နေတယ်မထူးတော့ကြီးဖြစ်လို့ကိုဆန်ကြီးကလက်ကုတ်တပောင်ကြုံမင်းနဲ့တပိတ်ဆေးစင်ပေါ်ကအောက်ကိုခေါင်းထားတယ်မြကြီးပေါ်ကိုဝင်းရမောက်ပြီးလဲကြတယ်အကြနာလာကြောင်းတော်တော်နဲ့မလှောက်ဘူးဆက်လက်ထွက်ပြေးဖို့လွတ်လွန်တော့မှပဲနောက်ကလိုက်လာတဲ့မနှောင်းကခေါင်းချလိုက်ပြီးတော့သူဆွဲလာတဲ့ခေါင်းတလာနဲ့ကိုစံကြီးပေါ်ကိုအုပ်ချလိုက်တယ်။ဒီမင်းမွန်းကိုမြင်လိုက်ရတဲ့ဥစံတွေအကြောက်လုံးပြီးတော့ရွာသူရွာသားတွေကိုပြောပြပြီးတဲ့နောက်လူစုပြီးကျောင်းကိုစုဝေးပြီးရောက်ရှိလာတယ်။တပည့်စေးစင်မြင်အောင်မှရှိတဲ့မိဖုမမမောင်းရနေထားတဲ့မလုံမချားရှိတဲ့ကိုစံကြီးကိုဝမ်းကြည့်တယ်။စစ်စစ်တဲ့အခါမှာအသက်မရှိတော့ဘူး။အဲဒီချိန်မှာအရှိခါရစီကအလင်းလက်တွေဖြာထွက်ပြီးတော့ရှိဗံမောကုတ်စောင်းဝိုင်းစီကနေနေမင်းကြီးကလည်းဝတ္တရားမပြတ်ပေါ်ထွက်လာတယ်။ကိုစံကြီးရဲ့လောင်ကိုရွာအတွင်းကိုတည်ယူဝင်မရှိဘူး။အခုလိုတည်မျိုးကိုလည်းအစင်းတွေစင်းကိုတုတ်သွင်းရတယ်။အဲ့ဒီပြင်နေချင်းကိစ္စတုံးရတဲ့ကလေးရှိတယ်။ဒါကြောင့်ကိုစံကြီးရဲ့လောင်ကိုရွာရဲ့အပြင်ဘက်မှာရှိတဲ့ကိုကုတ်ဝင်းအောင်မှာအလောင်းစင်ပြင်မိထားတယ်။မနှောင်းအတုဘကလည်းဒီနေ့ဆိုရင်တုံးရပြည်ပြီ။တရွာထဲမှာတနေ့တည်းနှလောင်းပိုင်အတုဘချတဲ့ဖြစ်မျိုးကြုံတော့ကြုံနေအစင်လာရအစင်းတွေဖြစ်တဲ့ကိုစံကြီးလောင်းကိုပထမဦးဆုံးမြေချဖို့ဖြစ်ပေမဲ့တည့်ရဲထဲတိုက်ဆံရတဲ့အတွက်ရှေ့မသားကိုနောက်မသားကမကြောက်ကောင်းဘူးလို့ပြောကြပြန်တယ်။ဒါကြောင့်ရွာကလူကြီးတွေတာမင်ရပြီးတော့မနှောင်းရင်လောင်းကိုရှေ့မှာထားပြီးတော့မြေချမယ်။တင်းညာမျိုးကိုမနှောင်းအလောင်းရောက်တဲ့အခါမှာနောက်ကနေပြီးတော့ကိုစံကြီးလောင်းကိုပို့ဆောင်မယ်လို့ဆုံးမကြတယ်။မစည်းကားအဲ့တဲ့အရာကိစ္စဖြစ်ပေမဲ့အိမ်ကြီးကနှလောင်းပြန်အာသုဘခန္ဓာကစီကားလို့ဆိုရမယ်။ရွာနေချိုးဆက်တွေကိုတမဟုတ်ချင်းပြန့်နှံ့သွားတာကြောင့်မတားလာပို့ကြတဲ့လူတွေရဲ့ပြောဆိုဝေဖန်တဲ့တွေအမျိုးမျိုးပုံပုံကြားလို့မကုန်နိုင်။မခင်ဆက်ကမတားပို့မလိုက်ဘူး။တငယ်ချင်းတယောက်အတူတူထိုင်နေကြဖြစ်တဲ့ကံမောင်ဘောကထနောင်းဝင်အောင်မှထိုင်ဆောင်နေတယ်။သူတို့တငယ်ချင်းတယောက်ဘလောက်ချစ်ကြတယ်ဆိုတာ။တပင်းရွာသားမကရွာနေချင်းတွေမှာသိထားကြတယ်။ဒါပေမဲ့မက်ကင်ဆက်ကိုအမေးများထူကြမယ်လို့လည်းမပြောနိုင်ကြလာရင်မက်ကင်ဆက်ရင်ထဲကဝန်တို့ဟိုဘကြီးကပို့ထွက်ကုန်မှာကရှင်းလေရှုပ်လေဖြစ်တော့မယ်အဲ့ဒီခါမှာတငယ်ချင်းမကိုပေးထားတဲ့ခရီးစကားတွေပြသွားလိမ့်မယ်ဘလို့နည်းနေမှဂရီးအပြစ်မခံနိုင်ဘူးလို့ဆုံးဖြတ်ချက်ချထားတာကြောင့်ဒီနေရာမှာလိုက်တနေရာချင်းလေးဖြစ်ပြန်တယ်ထနောင်းမင်းတင်ဆိုင်ကောင်ကလေးကပ်ပြီးရှိတာကြောင့်သူ့တငယ်ချင်းကိုနောက်ဆုံးနေတယ်ကြည့်မြင်နိုင်မယ်မကြခင်မှာမန်နှောင်းရဲ့ခေါင်းတလားကိုမိကိုချလိုက်ကြပြီအဲလိုနှလောင်းပြိုင်ပေးရခြင်းကိုနှစ်ဖက်စင်းမျိုးတွေကအမျိုးမျိုးဖွင့်နေငိုရခြင်းပြုတယ်ဒီလိုငိုတဲ့ကိုကြားနေရတဲ့မခင်ဆက်လဲငိုခြင်းဆက်ကိုထိမရဘူးဘေဘီဝေယာကိုလှည့်ပတ်ကြည့်ရှုရဘသူကမှမတွေ့ရဘူးပြီးတော့အားရပါရငိုချလိုက်တယ်ဟင်းတော်တော့ကပြောနေကြတယ်လို့နှလောင်းပြိုင်မတာမဟုတ်ဘူးတော့သုံးနှောင်းပြိုင်တော့သုံးနှောင်းပြိုင်အဲ့လိုငိုချလိုက်ရတဲ့အတွက်မက်ကင်ဆက်ရင်ထဲမှာအနေငယ်ပေါ်ပါသွားတယ်အာသူဘကိစ္စတွေပြီးတော့အောင်လဲမနေချင်တော့ဘူးတင်းချိုင်းကုန်းထဲမှာလည်းသူ့အလုံးနဲ့သူရှုပ်နေကြတာကြောင့်မက်ကင်ဆက်ကိုဘသူမှတရီမထားမိကြဘူးမက်ကင်ဆက်လည်းပြန်ဖို့အတွက်မတည့်ရင်လိုက်တယ်လိပ်ပါလုံးကိုပတ်ဝန်းကျင်ကိုထပ်မံကြည့်ရှုတယ်ဘသူမှမရှိတော့ထေချသွားပြီဒါကြောင့်ထနောင်းပင်ကြီးရဲ့ကျတို့ကြောင့်တော့တည်ပြီးသားပါတို့ကြောင့်ကိုဘသူမှမသိပါစေနဲ့တော်လဲမိနှောင်းကိုကျုပ်လိုပဲခင်နေဆိုရင်ကျုပ်ဘသူကိုမှမပြောပါဘူးလို့ပြောပြပါကျုပ်မှာတော်ကလွဲပြီးဘသူကိုမှပြောစရာမရှိတော့ဘူးကဲသွားတော့မယ်တော်ကြီးကြံရမရဖြစ်တာမလို့နှောင်းပင်မှတည်တည်ကြီးနဲ့ရင်ဖွင့်ပြောမိတယ်ဘလို့ပဲဖြစ်ပါစေအပြန်လမ်းမှာမခင်ဆန်းရင်ထဲမှာလေးပင်တဲ့အရာတွေမရှိတော့လို့ခံစားလိုက်ရတယ်
လာသည့်ဆောင်းတွေသုံးပတ်တောင်နေခဲ့ပြီးကိုကြီးခွင်းနဲ့မကင်ဆာတို့အင်အောင်ကျပြီးတမေဦးမကြီးစိန်ကိုဝေဖန်ခဲ့တယ်။အဲဒီနေ့မှာပဲထူးခြားတဲ့တဲ့ရင်တစ်ခုပြန်နေလာတယ်။တပင်းရော်နဲ့နီနာဝန်းကျင်ကရွာသူရွာသားတွေဖြစ်တဲ့အကြောင်းအလောက်သွားတုတ်တန်ကုန်းဤမှာရှိတဲ့ကံမောင်နာကနေဖြတ်သွားဖြတ်လာရတယ်။တခါတည်းမှာထဏောင်းပင်မှာအဝိကိုကျိုးပြပြီးတော့ပြင်ချက်ကိုချီပြီးဓာတ်လွှတ်နေတဲ့မိသားစုကိုမြင်တွေ့ရတဲ့တိုင်းပဲတွေ့မြင်ရသူတွေရဲ့ပြောစကားအရ၃နှစ်ခန့်နေနေရှိတဲ့ဒန်းစီနေတဲ့ယောက်ျားလေးငယ်တယောက်တစ်ပတ်ချက်မှာပြေပြေရှင်းရှင်းဒန်းလန်းနေတဲ့ကိုစံကြီးနဲ့မှတော့အထူးသဖြင့်နေဝင်ဖြူပြအချိန်မျိုးမှာအတွေ့များတယ်လို့ဆိုရင်ဒီလိုကြားလာပြန်တော့လေတိကိစားကယူသွားပြန်တယ်ဘသူမှကြောက်လန့်နေမှာဖြစ်တော့ဘူးသူတို့နဲ့ရွာလေးချိုးဆက်ကလူတွေဘလို့ကြောင့်ရင်းနှီးလာကြလဲနောက်ဆုံးမှာတော့မြင်းမြင်းမာလေးတို့တောင်းဆိုနေတော့မှပြပေးတယ်လို့ဆိုရဲကန်တဲ့သူတွေကမြင်တယ်လို့ဆိုရဲဘသူ့ဘုံမှာလဲ6လှနဲ့လို့မကြဘူးသူတို့ရဲ့ဘဝလေးကိုตายာစွာတိဆောင်းနေကြတဲ့ပြရတော်ကမိသားစုဘဝကငြင်းချမ်းတယ်လို့ဆိုရမယ်ဒန်းစီးနေတဲ့ကလေးငယ်တော်လူပြူပေါင်းအငယ်ကိုရောက်နေပြီလို့မြင်တွေ့ရသူတွေကပြောကြတယ်ကပ္ပစမီကလောင်မြချင်းပြုတ်ခဲ့ပြီကျိုးကြီးနဲ့ကောင်လို့ဆိုကြတဲ့လင်းပြန်အမကြီးနဲ့စင်ကပြစ်ချခဲ့တဲ့ဘုံတလုံးကပရလောကမိသားစုတွေပျော်ရွှင်ရာပြည့်မဖြစ်တဲ့ထဏောင်းကုန်းမော်ကိုတိတိမမတ်ပဲကြောက်ခဲ့တယ်။အပြင်ကနေတိုင်ကျုပ်ပြီးတော့ထဏောင်းမင်းကြီးလည်းပြေးသွားတယ်။အဲဒီနောက်ပိုင်းကာလာတွေမှာကိုစံကြီးမနောင်နဲ့လူပြူပေါင်းအုပ်ရုံကိုရောက်နေတဲ့ကလေးငယ်ကိုမြင်တွေ့ရတယ်ဆိုတော့မကြားခဲ့ဘူး။ဒီဇလန်မှာပါဝင်တဲ့မက်ကင်ဆန်နဲ့ကိုနီခွေကငိုရင်းဆိုင်သူဆရာဇာတိကုံမျိုးမြောင်ရဲ့မိဘလေးဖြစ်ပြီးတော့အမေဒေါက်ကင်ဆက်ကတော့လွန်ခဲ့တဲ့25နှစ်ခန့်ကအသက်85နှစ်မှာကွယ်လွန်သွားခဲ့တယ်။အဖေဖြစ်သူဦးညီခွေကလည်းဇနီးဖြစ်သူတေဆုံးပြီး၃နှစ်ကြာမှကွယ်လွန်သွားခဲ့တယ်။